တချီလေးမြို့ပေါ်ရက်ွက်တွေထဲမှာတရားမဝင်ဝင်ရောက်နေထိုင်နေတဲ့တရုတ်နိုင်ငံသားအယောက်180ကျော်ကိုလက်နက်ခဲယမ်းတွေနဲ့အတူမေလ13ရက်နေ့ကဖမ်းဆီးရမိခဲ့တယ်လို့တချီလေးမြို့မှာရဲစခန်းကသိရပါတယ်။တရုတ်နိုင်ငံသားတွေကိုရဲတပ်ဖွဲ့ဝင်တွေအပါအဝင်လူဝင်မှုကြီးကြပ်ရေးအဖွဲ့နဲ့တပ်မတော်တို့ပူးပေါင်းပြီးနေရာ3နေရာမှာအဖွဲ့3ခွဲဖွဲ့ခွဲပြီးဖမ်းဆီးခဲ့တယ်လို့သိရတာပါ။ဖမ်းဆီးရမိတဲ့တရုတ်နိုင်ငံသားတွေနဲ့ပတ်သက်ပြီးတချီလေးမြို့မှာရဲစခန်းကနေထိုင်ခေါင်းဆောင်ကိုကိုဦးကတချို့ကလည်းတရားဝင်အထောက်အထားပါပြီးတော့တချို့ကတရားဝင်အထောက်အထားမပါဘူးလို့ပြောပါတယ်။လူကြီးအားများတဲ့အတွက်ကြောင့်အခုချိန်ထိစစ်ဆင်းနေတုန်းပဲလို့သူကဆက်ပြောပါတယ်။ဖန်စီထားတဲ့တရုတ်နိုင်ငံသားတွေစီကနေ M22 တနက်အမျိုးအစား3လက်ခရဲအတောင့်300ကျော်အပြင်စကားပြောဆက်နဲ့ဖုံးအလုံးရင်200ကျော်နဲ့လိုင်စင်မဲ့မော်တော်ယာဉ်တွေလည်းဖန်စီရမိထားတယ်လို့သိရပါတယ်။ဒေသခံတွေရဲ့ပြောဆိုချက်အရကတော့အုပ်စုလိုက်ဂိုင်းဖွဲ့ပြီးအွန်လိုင်းလောင်းကစားဂိမ်းလာရောက်စော်ကစားတဲ့သူတွေပါဝင်တယ်လို့ကာစီနိုယုံတွေမှာလောင်းကစားလာလုံနေကြသူတွေပါတယ်လို့ပြောဆိုကြပါတယ်။ချန်ပီယံရဲ့အရှေ့ပိုင်းရွှေသတိကံဒေသအတွင်းကတာချီလိမ့်မိုင်းလာလာအိုအတွင်းကဟိုတယ်တွေမှာဖွင့်လှစ်ထားတဲ့ကာစီနိုယုံတွေမှာတရုတ်နိုင်ငံသားအပါအဝင်ကိုရီးယားနဲ့ထိုင်းနိုင်ငံသားတွေဟာလောင်းကစားလိုက်လံစော်ကစားနေကြတာတွေရှိတဲ့အတွက်တရားမဝင်နိုင်ငံသားဝင်ရောက်တာတွေလည်းရှိနေပါတယ်